Jamaro Mujavazashin, Inganimina bind the Tunigo Susit and Sepi Barome. Pidolota Okata Uti Komiago, Tawanga Peshapo Josamuha, Mapsinago Lotam Hobe, a dinda the Kuti Amyemelo, you sabi lo sangeralo, Jankaine Pimboe Padie, Boho Alomusan Piete, Minki Messanane, and Mat Umam Yaka Yaware. ပြည်သူ့လွတ်တော်ဥက္ကဋ္ဌဦးတီခွန်မြတ်ကိုတာဝန်ကနေဖယ်ရှားဖို့ကြိုးစားမှုဟာမဖြစ်နိုင်တာကိုလောက်တာမဟုတ်ပဲအတိုင်းအတာတစ်ခုထိအောင်မြင်မယ်လို့ယူဆပြီးလှုပ်ဆောင်ခဲ့တာလို့ကျန်းခံရေးနဲ့ဖွံ့ဖြိုးရေးပါတီရဲ့ဗဟိုလုံမှုတော်ဖြစ်တဲ့မင်းကင်းမဲဆန္ဒနဲ့အမှတ်ဦးမောင်မြင့်ကပြောပါတယ်။ဇွန်လတရနေ့ကနေပြည်တော်မှာရှိတဲ့ကျန်းခံရေးနဲ့ဖွံ့ဖြိုးရေး
ကျွန်တော်တို့ထပ်သွင်းပြောဆိုခဲ့တာဖြစ်တယ်လို့အန္တရာယ်ပါတီကဘာစီဘောပြင်ဆင်ရေးတင်သွင်းမှုကိုလည်းဥပမာပဲပြောဆိုခဲ့ပါတယ်ကိုရိုးရဲ့လက်ရှိဒီ ကိုယ်တို့ကတော့နိုင်မယ်လို့ညွှန်တဲ့ညွှန်ကြည့်လို့အဲ့တော့ကိုတို့ဒီလိုလုပ်ရဆိုတာကတော့ဒီလိုတခြားလူတွေရဲ့အချို့ယူဆဖြစ်တဲ့ဘောင်မြန်မာပြည်နဲ့လုပ်ရဆိုတဲ့ခါတော့ပို့ဘူးကိုတို့ကအတိုင်းအတာတစ်ခုဒီအောင်မြင်မယ်လို့ဥစ္စာတကယ်ရင်ပါဒီကဥဆောင်ပြီးကိုယ်စားလှယ်တရားတစ်ဆယ်ကလက်မှတ်ရေးထိုးတင်သွင်းခဲ့တဲ့ပြည်သူ့လူထုအုပ်ကရာဥတီခုံမြတ်ကိုတာဝန်ကဖယ်
ကျွန်တော်တို့ကတော့ဒီကိစ္စကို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 တော့ဒီကိစ္
ကျွန်တော်တို့အခုတာဝန်ရှိသူတွေကအဆိုပြင်းနေဆိုတာကကချင်းလူမျိုးဥတီခွန်မြတ်ကိုကျွန်တော်တို့ကအဆိုပြင်းတာမဟုတ်ဘူးအဓိကတော့ဗာလဲဒီလိုလောက်ကထာတာဝန်ကိုသူ့ရဲ့အမိမှာထမ်းဆောင်နေတဲ့ပုဂ္ဂိုလ်တူဦးအနေနဲ့ကျွန်တော်တို့ကအဆိုပြင်းတာဖြစ်တယ်ဒီကိစ္စတိုင်းသားဒီကိစ္စနဲ့ဘာမှမဆိုင်ဘူးဆိုတော့တာဝန်ကျွန်တော်နံပါတ် 1 ချင်းလက်တင်တာကြည့်တာပေါ့ပြည်သူ့လွတ်တော်ဥက္ကဋ္ဌဦးတီခွန်မြတ်ကိုတာဝန်ကနေရုပ်သိမ်းပေးဆိုကိုချွန်တည်းကကျမပြောတဲ့ပြည်သူ့လွတ်တော်မှာလွတ်တော်ကိုယ်စားလှယ်နဆက်လေးဦးစွန်းနေခဲ့ကြပြီးတော့လွတ်တော်အဆုံးဖြတ်ရယူရမှာတော့ ဥတီခွန်မြတ်ရဲ့လုံဆောင်ချက်တွေပေါ်မှာမူတည်ပြီးစဉ်းစားသွားမယ်လို့ပြောပေမဲ့ဦးတောင်းအေးကပြောပါတယ်ကျွန်တော်တန်းထိုက်အောင်ပါခင်ဗျာဂျမိုင်းနဲ့အားကစားဝင်ကြီးဌာနကဂျွန်လတရနေ့ကထုတ်ပြန်ခဲ့တဲ့အထက်ကပိုးတွေ့လူနာလေးယောက်ဟာတမတော်သားတွေဖြစ်တယ်လို့ဘိုးချုပ်ထွန်းထွန်းညီကပြောပါတယ်စုမြတ်မေစောကတင်ဆက်ပေးပါပါ ကျမိုင်းနဲ့အားစာဝင်ကြီးဌာနကဂျွန်လတရနေ့ကထုတ်ပြန်ထားတဲ့ပိုးတွေ့လူနာ၄ဦးဟာတမတော်သားတွေဖြစ်တယ်လို့တမတော်သတင်းမှန်ပြန်ကြားရေးအဖွဲ့ဒုတိယဥက္ကဋ္ဌဘိုးချုပ်ထွန်းထွန်းညီကပြောပါတယ်အဲ့ဒီတမတော်သား၄ဦးဟာအိန္ဒိယနိုင်ငံမှာပညာသင်ဖို့သွားရောက်ခဲ့သူတွေဖြစ်ပြီးနိုင်ငံတော်အစိုးရကနေပြန်လည်ခေါ်ယူတဲ့ကယ်ဆယ်ရေးလေယာဉ် relief flight နဲ့မေလ24ရက်နေ့မှာမြန်မာနိုင်ငံကိုပြန်လည်ရောက်ရှိလာခဲ့တာပါ negative ပဲပြရတယ်negative ပဲပြရတဲ့အချိန်မှာဟိုယောဂလက္ခဏာပြလာရဲ့နောက်ပြီးယောဂပို့တွေးဖို့အတွက်ဆေးရတဲ့အချိန်ကသူက3ရက်ကနေ9ရက်9ရက်ကနေတပတ်ဒီကြားထဲမှာမှသူကပို့ဆေးလို့တွေ့နိုင်တဲ့အနေထားဖြစ်တဲ့အတွက်သူတို့ကျွန်တော်တို့စကန်လောင်းထပ်ဖြစ်တယ်ဒါပေမဲ့သူတို့ကလူပြန်လာတဲ့လူတွေကခုန 30ရက်နေမှာပေါ်စတစ်ဖြစ်ကြောင်းသက်ပေါ်နေရောက်တွေ့ရတဲ့အတွက်ကျွန်တော်တို့ကသုံးသက်တရက်နေမှာသူတို့ကိုချက်ချင်းထပ်ပြီးတော့ကြတော့ဒါပတ်ဆန်းတက်တယ်ဆန်းတက်တဲ့အချိန်မှာကျွန်တော်4ရောက်တွေ့တယ် မြန်မာနိုင်ငံမှာ COVID-19 ယောဂါကူးစက်ခံရသူထပ်မတွေ့တာ31ရက်ကြာမြင့်ပြီးနောက်မေလ30ရက်နေ့မှာအိန္ဒိယကပြည်တော်ပြန်9ရက်နေ့မှာလေးဦးထပ်မံတွေ့ရှိခဲ့တာပါယောဂါပိုးတွေ့ရှိခဲ့တဲ့အဲ့ဒီတက်မတော်သားတွေမြန်မာနိုင်ငံကိုပြန်လည်ရောက်ရှိချိန်ကစပြီးလှိုင်တဲခိုရေစခန်မှာ quarantine ဝင်ခဲ့ပြီးလက်ရှိမှာယောဂါပိုးတွေ့ရှိထားတဲ့အတွက် quarantine center မှာသူတို့နဲ့အနီးကပ်နေထိုင်ခဲ့သူတွေကိုယောဂါပိုးကူးစက်မှုရှိမရှိကိုတက်ခွဲစစ်ဆေးနေတယ်လို့သိရပါဗျ
Lashimaro, Eri Demdoda, Leugo, Demro, De Yoga, a tuku seyongi, Mingla Dongo, Posa Guta Navy, Jama ye, Chene, Gamone, Lu Demro, Driman, Pianja ye poe, Dudia Okata, Pojo Tono Niga, Biobare. Jama y Winji Tanae, Topian Zedoya, Lashiguta, Benire, Luna, Gose Ushinevi, Eri Ategama, Luna, Yau Lise Joha, Piro Pianu Gusa Kangayara, Pibare, Jamagaro Sumyamizoba. ลาเมนทาวน์20ทุเรียกอบเวมาเมษนาရှင်ปิดูเรเมเปกွင့်မဆုံးရှုံးစေဖို့မဲယုံတွေကိုတိုးချက်ဖွင့်လက်ပေးသွားမယ်လို့ပြည်တော်စုရွေးကောက်ပွဲကော်မရှင်ကပြောပါတယ်ဒီသတင်းကိုတော့နေပြည်တော်သတင်းအောင်မြတ်သူကဆက်ပြောပြပေးမှာပါလာမယ့်2020ထူးထူးရွေးကောက်ပွဲမှာမဲษနာရှင်ပြည်သူတွေမဲပေးွင့်မဆုံးရှုံးစေဖို့မဲယုံတွေကိုတိုးချက်ဖွင့်လက်ခြင်းအပါအဝင်မတန်ဆွမ်းမဲษနာရှင်တွေအတွက်လည်းလွယ်ကူစွာ
ထွေထွေရေကောက်ပွဲကြီးမှာမက်ဆန်နာရှင်ပြည်သူတွေမဲပေးခွင့်မဆုံးချုံဘူးနဲ့အစင်ပြေတတ်တာစွာဆန္ဒမဲပေးနိုင်မှုဘလို့ဆောင်ရတာလဲဆိုတဲ့မိကုံးအပေါ်မှာခုလိုပြန်လဲဖြေကြခဲ့တာပါရခင်2010ပြည်နှစ်နဲ့2015ခုနှစ်ထွေထွေရေကောက်ပွဲများမှာမဲယုံများစုကိုရက်ွက်ဒုံမုတ်ကြီးရွာအုပ်စုတစ်ခုတွင်ဆန္ဒမဲပေးပန်ခွင့်ရှိသူ300မှ တို့ရမှာတို့နောင်တွင်ရှိရင်မဲယုံတရုံဆောက်လုပ်ခဲ့ပါတယ်။အချို့ဒေသတွေမှာနယ်မြေဒေသပြန်ကျပြန့်မှုရမဲဆန္ဒရှင်ပြည်သူများသွားရေးလာရေးလွယ်ကူရန်မဲယုံများကိုတိုးချဲ့ဖွင့်လက်ဆောင်ရွက်ပေးခဲ့ပါတယ်။2021နှစ်ထွေထွေရေကောက်ပွဲမှာလည်းပဲရခင်ကားတဲ့ဘုံမူလာတဲ့မဲဆန္ဒရှင်ရေတွက်ပေါ်မူတည်ပြီးတော့သက်ဆိုင်ရာတိုင်းဒေသကြီးပြည်내ရေကောက်ပွဲကော်မရှင်ဖွဲ့ပွဲများမှာမဲယု
Kuni Yugo Buenga, Tanangaloma, maybe Gun Tamatare, Mayo Bound, Lidon Joshi Gedelu. Commissioner Yugo Bessing Ganadema Popia Tabi, Tamanatown the same, Mayo Balau Dusha Dome Sura Guru, Commission Baga Pioso Dwaji Mishibabu. Tama Yugo Bue, maybe Melu Uye Sayema, Ashla Ati, Tonsa Kuna Danjo Shinibi, Adi Tema, Tamro Damiane, Tune Midazu Mesa Nashin Saying, Pirinship Yonlo Da, Diversion Bidu Miane, Pibama Lolo Kaini, Mesa Nashin, Mapashi Debu, Commission Baga Pioso. ပါတယ်မဲဆန္ဒနယ်လိုက်ဆန္ဒမဲ့ပြိပံဝင်ရှိသူများ၏အမည်စင်းများကိုသက်ဆိုင်ရာလွှတ်တော်ရွေးကောက်ပွဲဥပဒေပေါ်မှာ၁၆နှစ်ညီရွေးကောက်ပွဲမတိုင်မီသတ်မှတ်ထားသည့်အတိုင်းကြိုတင်ပြီးကြေညာတော့မှာဖြစ်ပါတယ်မဲဆန္ဒရှင်စင်းကထားကြေညာစီမှာမဲဆန္ဒရှင်ပြည်သူများကတော်ရောက်ကြည့်ရှုရန်လိုအပ်ပြီးတော့မိမိရဲ့အမည်မဲစင်းမှာမပါဝင်ခြင်းမဲစင်းတွင်အချက်လက်မှားယွင်းနေခြင်း မဲဆင်းတွင်မပါဝင်လင်းသူများပါဝင်နေခြင်းများကိုတွေးရှိပါကသတ်မှတ်ထားတဲ့ပုံစံများနဲ့တောင်းဆိုခြင်းပြင်ဆင်ခြင်းကန့်ကွက်ခြင်းများကိုဆောင်ရွက်နိုင်ပါတယ်။လာမယ့်၂၀၂၀အထူးထူးရွေးကောက်ပွဲအတွက်တရားဝင်မှတ်ပုံတင်ထားတဲ့နိုင်ငံရေးပါတီ၉၈ပါတီမှတ်ပုံတင်စည်းစစ်ဆဲ၃ပါတီတီထောင်ခွင့်စည်းစစ်ဆဲ၃ပါတီနဲ့ယာယီရဆိုင်ထားတဲ့ပါတီ၃ပါတီရှိတယ်လို့ကော်မရှင်ဘက်ကပြော
ဒီကိစ္စနဲ့ပတ်သက်လို့အမေရိကန်နိုင်ငံညူယောက်မြို့မှာနေထိုင်ပြီးဆန္ဒပြဝဲမှာပါဝင်ခဲ့တဲ့ကိုအောင်မိုးဝင်းကိုမျက်စိမှသတင်းဌာနကနေဆက်သွယ်မေးမြန်းထားပါတယ်။ကိုအောင်မိုးဝင်းအနေနဲ့ကလည်းညူယောက်မြို့တော်မှာရှိနေတယ်။ညူယောက်စီးတီးမှာရှိနေတယ်ဆိုတဲ့အခါကျတော့ဒီဆန္ဒပြမှုတွေမှာပါဝင်ဖြစ်သလားဘာကြောင့်လဲဆိုတော့ကျွန်တော်တို့ live တွေ့နေတာတွေ့တယ်။ အဲ့ဒီလိုဆန္ဒပြမှုတွေကိုပူရန်ကိုကြပါဝင်ဖြစ်သလားဟုတ်ကဲ့ဟိုကျွန်တော်ပါဝင်ဖြစ်ပါတယ်ကျွန်တော်အခုဒီနောက်ဆုံးကျွန်တော်တို့မနေ့ကပေါ့နော်ကျွန်တော်တို့ဒီနယူးယောက်စီးတီးမှာရှိတဲ့ကျွန်တော်တို့ခရိုင်နေအားလုံးစုစည်းပြီးတော့အားလုံးပေါ့နော်ကျွန်တော်တို့ဒီခရိုင်၅ခုမှာအတီးတီးလုပ်တဲ့အထက်မှာကျွန်တော်ဒီကွင်းစ်ကျွန်တော်တဲ့နေတဲ့ခရိုင်မှာရှိတဲ့ဒီ Black Lives Matter ပေါ့နော်အဲ့ဒီဆန္ဒပြပွဲမှာကျွန်တော်သွားပြီးတော့ပူပေါင်းပါဝင်ဖြစ်ခဲ့ပါတယ်ဘာလို့ပူပေါင်းပါဝင်ဖြစ်ခဲ့လဲဆိုတော့ကျွန်တော်တို့ဒီအသားရောင်ခွဲကြမှုကျွန်တော်ကမလိုလားလို့ပေါ့နော်ပြီးတော့ဒီဖိနိတ်မှုကိုကျွန်တော်ကမလိုလားတဲ့အတွက်သွားရောက်ပြီးတော့ကျွန်တော်ပူပေါင်းတယ်ပူပေါင်းပြီးတော့ကျွန်တော် Facebook ကလည်းကျွန်တော် live တွေကျွန်တော်လွှင့်နေခဲ့တာရှိပါတယ်ဆိုတော့ဒီနေရာမှာတမနာ Trump ရဲ့ဒီ Twitter message ကလည်းဒီလိုမျိုး
Tigioni, Sanapia Muri, Pion, Povito Pedro Mu, Pitello, Usalu Yadra, Dua Babio Talesro, Iluia Muri, Shila Lucien, Picamuale, Shima Vesure, the Twitter message go, who ten like the Kama, Povidoma, a Suare and Chinimu Pitello, Usalu Yad. Dale Elbu, Usa and Usalu Yavar, Papulus or General D. Tamara Tram Sura, Dua D. Tayam Queja Mu, not Genoda, Divamani, Lu Poma, a 2 year Amini, 2 year Twitter, 2 year Pioso, Moody, Moody, Bio General Piolo Yarapo. So a goody shipped a chain in Masule, General D. A goody Lume, D. Sanapiare, Hane, General Majadigangabe, two state in Ma. The conservative team, or no, the or Lubu Diani, be your tenetti, the Gagane, or Machine Gandhi, the Gagane, General, the City Hall, the Hatigo, we meet or Sanapia, the Hari Charo, to a Bama, Pimented Tombiana, Machibu, that we met a good General, the Lu Mary, Sanapia, the Boma Charo, to a Tego, Pimented Tombian, like the Bomale, Taya Mushiman, which is not Tamale. Okay. George Fry Kesara, Blue, so that. Wamelu, you sadly. General Twitch, Joe Mono, General Dima, New Mani, Rongale, General Occupy Wall Street, Pobido, Madi, Sanapia, where it had Pobido, General Structure, Shida, Pono, Hotelure, Babibio, or Lule, Sisi, Yone, C. Mani, Shida, Darama, Pioque, Duara, Bono, so a goody, the Black Lives Matter, Sanapia, where so a good pianita, the Gago, Lanjau Machine, the Pianita, Bono, the Munet, Munele. Bama Susu Zi Machine, Gonzal Machine movement, Lanyang Chapita movement, Hope Pianida, or not, so deep Boma Le Pido, Narakua, a Japan Moody, Misho Moody, Piazzi Moody, Piede Kajaro, Janotin, or American Soa Nibido, Janjan and Night Kindway, Light Pido, the Sanapia Wega, Aumi Melo, Mia da Nani Dabono, General Lutemar. Don't say some Muzangan is soon told like that he's already out. Sipe you me, some shall be. ตีนั่นฤปัจจีเนี่ยเลยโหลเดต้ากันฤก็เปียวว่าได้อังกูอุกตะจินเปโปถ่าว่าได้จ้องเสร็จสมุทรสงมาชื่อเลยสะยงฤก็นี่ตีนด้วยเหมี่ยงเลยโหยีโซฤส้นทุ่งนี่ล่ะจ้องจี้ยัวปองเนเซจอเนี่ยไส้ปิ้วเมียฤปัจจีนี่ว่าได้ไอ้ปัจจีนี่แหละด้วยเดต้ากันฤก็ตะสั่นยาอภเวซีฤดันโกอเจ็งๆจ้องจ้าซาฤเปโปแก่ไปมั้ยดีเนี่ยเฉยที่ส่งแยกไปแล้วฤไม่ชื่อฤเดต้ากันฤก็มิซิมาโหเปียวว่าได้อีสะยงนี่อ่ะส้นเพ็
ตรงญาติน่ะกูจะขาจะได้จิจนเย็บๆๆเนาะยานาดิเวดิบ่เนี่ยยีบยาโยกะดิจนผิดเล็ดด้วยอ่ะดีละได้เฉิงอ่ะ2018น่ะ2018หลอกมาจนซะบีดีละขาจะจนบาดิผิดล่ะโนใส่ปิ้วยีหนีดิมานึกว่าตีนั่นนี่เป้ดิหนั้นดิตะบาดิผิดทุ่งเนี่ยหนีญาดิอ่ะมาผิดต่อเว้นเนี่ยจนตีนั่นเต็มทีนี่ผิดเลยจนจำมาอีดิที่ไก่เลยดาดิที่ไก่ลูกจนรู้ดี ช่วยดอกกุหลาบก็ยังไม่ท้องหนูตอนนี้ยังเอาหนูอยู่จนเตรียมยาได้ที่วิดีโอทูยูดียีดีชาดันเนี่ยบัดดัลลูแต่เมื่อตุลุสิสิได้ขาจาโรดียีดีกูตุลุว่าใส่ยงนี่เนี่ยบัลลูเช็คสมุชีได้รอจนเราไม่ดีหูเนาะแต่เมื่อตุลุตัวสิได้เชิงมายีดีอ่ะจีนี่แต่เมื่อจันได้เชิงนี่มาโรดีรูยีดีว่าถิ่นเนี่ยจันเราดูมายีดีกูตัวต้นเนี่ยจันเราใส่ยีดีตัวต้นเนี่ยยาดัลลู ดีเต็มด้วยมีองค์กษัตริย์ที่ท่านแก่มีอาชีพใส่เบี้ยเพื่อต้องพิวนี่จ้าตัวช่วยเพื่อเลยต้องพิวนี่ยาละบ้าคู่กรรมเราใส่ยงดีกว่าใส่เบี้ยเลยเยสุรีจ้าเป้เงี้ยวเนี่ยสบ้าใส่ตีนเลยใส่เบี้ยมีอะไรเป้ใส่เบี้ยมีเปียสีนี่เลยด้วยเดี๋ยวต่างกันตรงตัวเลยแค่แค่เนี่ยยิ่งใส่เนี่ยยาละบ้าที่เยสุมาจ้างเงี้ยจันโอรุดีดามาลุงคนมีอะไรสบายยาเลยเป้ดียาเลยนายยาเลยเงี้ยวกาสังเงี้ยวกาสังตรงยาเลยบ่เปล่าทำ
lune, bawa biar dia lune, doro kahzan ni ada apa? Kulo tenun yang ni jisori suntuk ni ada pada bi, lodo kuzle ni ni ni, awcih ti kuisin sese bi, lodo mah tenun biar bi, dia takkan nyazua lula ni jawab le. Di sana ni di kereta, jalan ni je, jebo di je, di je doro ka. Tapi mah bi kene, soya leta bo, bi kene sese soya leta, lumi lune biar mian biar lade soya leta mah. Di itu ni pada lu, lu dah makan biasa, memang nama si busu memang. Jono roti ni, jono soya, jono tan ni dah jilat aku tu le. Kau ye mentho ni ni, di itu lu ni pada biro. Tu kau orang kau sen biro, lelai di jene, ciri di jene, ciri biro lu dah mah. Mereka, mereka, biar di,
เราเสียใจนะบ่คุณลุงยืนส้นตรงนี่เราเนี่ยปัตตบีรถต่อกู้เสร็จแล้วนี่เนี่ยโอ้ช่วยพอดีก็ต้อยเอาเสียเสียเราเลยลุกแค่ไปไหมจะช่วยเสียอยู่นี่ก็ไล่หน้ามือมีชีวิตหรือตีอย่าบ่เลยเนี่ยมาที่มีข้อเด็ดตัวจ้าบ่เนาะโอเคเนี่ยจ้าเราตะคุ่นเนี่ยไอ้ใจของอ่ะจันทร์รู้โอ้จันทร์รู้จ้าจ้าเราจันทร์รู้ว่าจ้าจ้าเราจันทร์รู้ว่าเสียบุรุษจะเป็นยังไงจะดูจ้าจะดูเสียบ่เนาะโอเคจันทร์รู้ที่เดียวเป็นมาได้เราบ
ကျွန်တော်ကကျွန်တော်အဲ့ဒီစားတော့ကျွန်တော်တို့ကကျွန်တော်ပြောကြတာနားမလည်တော့ကျွန်တော်တို့ပတ်တန်းနေတာပေါ့နော်ဟုတ်ကဲ့ပါခင်ဗျာဒါတော့သူတို့ကဒီလိုတဲ့အောင်ကြည့်ကြာဒီခါကျတော့ဒီကသူတို့လည်းပုံမှန်တော့ပုံမှန်ကသူတို့ဒီလိုတဲ့အောင်ကြည့်ကျွန်တော်ကျွန်တော်ကျွန်တော်ပြောကြတာနားမလည်တော့ကျွန်တော်တို့ကဘာတန်းနေတာပေါ့နော်ဟုတ်ကဲ့ပါခင်ဗျာဒါတော့သူတို့ကဒီလိုတဲ့အောင်ကြည့်ကြာဒ
တင်ပြတောင်းဆိုသွားမှာလည်းဖြစ်ပါတယ်ခင်ဗျာကျွန်တော်ကအောင်ကိုဦးပါနိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးကြပါမယ်အိန္ဒိယနိုင်ငံမြောက်ပိုင်းမှာတောက်ကြာနေညပိုင်းကတိုက်ခတ်ခဲ့တဲ့မိုးကြိုးမုန်တိုင်းကြောင့်တက်ရှ်မဟာရဲ့အကြီးကဝင်ပေါင်းနဲ့အမိုးခုံအောင်နာကတတိုင်းအပါဝင်အစိပ်ပိုင်းတချို့ထိခိုက်ပျက်စီးခဲ့တယ်လို့တာဝန်ရှိသူတွေကတနင်္ဂနွေနေ့မှာပြောပါတယ်အိန္ဒိယနိုင်ငံမြောက်ပိုင်းမှာတောက်ကြနေညပိုင်းကတိုက်ခတ်ခဲ့တဲ့မိုးကြိုးမှုန်တိုင်းကြောင့်အထင်ကရအဆောက်အအုံတက်ရှ်မဟာရဲ့အဓိကဝင်ပေါက်နဲ့အမိုးခုံအောင်နာကတတိုင်းအပါအဝင်အစိပ်အပိုင်းတချို့အထိကပျက်စီးခဲ့တယ်လို့တာဝန်ရှိသူတွေကတနင်္ဂနွေနေ့မှာပြောပါတယ်တက်ရှ်မဟာဟာကမ္ဘာအံဖွဲ9ပါးမှတစ်ခုအပါအဝင်ဖြစ်ပြီးကမ္ဘာလက်ခီးတဲ့တွေကိုဆွဲဆောင်တဲ့သမိုင်းဝင်အဆောက်အအုံတစ်ခုဖြစ်ပါတယ်ကိုရိုနာဗိုင်းရပ်စ်တိုက်ဖျက်ရေးစီမံချက်တစ်စီးတစ်ပိုင်းအနေနဲ့တက်ရှ်မဟာကိုမက်ရှ်လာအလေကစပီးပိတ်ထားခဲ့တာပါမူလလက်ဟောင်းတဲကြောက်တိုင်းချို့လည်းပျက်စီးသွားခဲ့ပါတယ်။နောက်မှထက်လုပ်ထားတဲ့စကြင်ကြောက်ကာရန်ရဲ့ဧည့်သည်တွေနားနေဆောင်ကမျက်နှာကျရဲ့နောက်ပြီးအဓိကဝင်ပေါက်ကအခြေခံကြောက်တုံးတွေပျက်စီးခဲ့ပါတယ်။အဓိကအဆောက်အအုံကတော့ပျက်စီးမှုမရှိပါဘူး။တက်ရှ်မဟာဟာမက်ဂိုဘရင်ရှားဂျာဟန်က1631ခုနှစ်မှာမီးဖွားစင်အတွင်းသေဆုံးခဲ့တဲ့ဇနီးမွန်တာမဟာအတွက်ရည်စူးပြီးဆောက်လုပ်ခဲ့တဲ့ကြီးကျယ်ခမ်းနားတဲ့ဂူတင်းကြီးကြီးဖြစ်ပါတယ်။အတာပရာဒိရှ်ဒေတာနှစ်ခုမှာတောက်ကြနေကမိုးကြိုးမှုန်တိုင်းနဲ့လျှက်စီးလက်မှုတွေဖြစ်ပေါ်ခဲ့ပြီးလူ73ဦးထက်မနည်းသေဆုံးခဲ့တယ်လို့ဒေတာမီဒီယာမှာဖော်ပြခဲ့ပါတယ်။မုတ်တုံရသည်ဂျွန်လနဲ့အောက်တိုဘာမှာအပြင်းနဲ့မိုးကြိုးပြစ်မှုတွေကိုကြုံရလေးရှိပါတယ်။ပြီးခဲ့တဲ့နှစ်ဩဂတ်နဲ့စက်တင်ဘာလကလည်းမဒရာပရာဒိရှ်ပြည်နယ်မှာမိုးကြိုးထိမှန်လို့လူ150ထက်မနည်းသေဆုံးခဲ့ပါတယ်ခင်ဗျာ။လော့ဒေါင်းတွေဖြစ်ရော့ထားတဲ့အထိုင်းနိုင်ငံမှာအာဏာပိုင်တွေကနလအတွင်ပထမဆုံးအကြိမ်အဖြစ်ပတရားကမ်းခြေပြန်ပြီးတော့မှဖွင့်လှစ်ပေးလိုက်ပါပြီ။ကိုရိုနာဗိုင်းရပ်စ်ထိန်းချုပ်တားဆီးဖို့လော့ဒေါင်းတွေချမှတ်ခဲ့တဲ့ထိုင်းနိုင်ငံမှာအာဏာပိုင်တွေကနလအတွင်ပထမဆုံးအကြိမ်အဖြစ်ဖြေလျှော့ပေးမှုတွေလုပ်ပေးလိုက်ပြီးပတရားကမ်းခြေကိုလည်းပြန်လည်ဖွင့်လှစ်လိုက်ပြီးဖြစ်ပါတယ်။ပတရားမှနေတာနှစ်ဝက်လောက်ရှိပြီဖြစ်တဲ့ဂျာမန်လူမျိုးအငိမ့်စားဝင်တဲ့ဟေဒီကအခုလိုပြောပါတယ်။exploded now mate check for တကယ်ကိုတာရပါတယ်ခင်လေးကိုနေတိုင်းလာကြည့်ပါတယ်ရေတော့မကူတတ်ပါဘူးအခုရေတွေကရမ်းကိုကြည့်ရင်တန့်ရှင်းနေပါတယ်လူလည်းမရှိဘူးဒီလာချိုးတဲ့လူဆိုလို့စမပဲရှိတာအေးချမ်းနေတာပဲတရားကန်းကြီးကလွန်ခဲ့တဲ့နှစ်30ကလို့တန့်ရှင်းလာပနေတယ်လေပတရားမှနေတဲ့ပြီးတိန်လူမျိုးအငိမ့်သားဝင်တဲ့တူဖြစ်တဲ့ဆယ်လီနာကတော့အခုလိုဆိုပါတယ် nice and quiet is clean enough တာရပြီးအေးချမ်းနေတာပဲတော်တော်လေးလည်းတန့်ရှင်းလာပါပါတယ်ရာသီဥတော်လည်းတာရတယ်။ဘာများထပ်လို့အောင်ပါလဲ။ဘန်ကောက်မှာလည်းဈေးဝယ်စင်တာတွေကိုမနက်7:00နာရီကနေည8:00နာရီအထိပြန်ဖွင့်ခွင့်ပေးလိုက်ပြီလို့အာဏာပိုင်တွေကတောက်ကြနေမှာကြေညာခဲ့ပါတယ်။ထိုင်းနိုင်ငံဟာအခြားကမ္ဘာနိုင်ငံတွေလိုပဲ COVID-19 ဒဏ်ခံခဲ့ရပြီးရောဂါကူးစက်သူ3100နီးပါးနဲ့သေဆုံးသူ58ဦးရှိပြီဖြစ်ပါတယ်ခင်ဗျာ။မြစီမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျမတော့စနိုးပါ။ပရိသတ်များအားလုံး COVID-19 ကရောဂါမှကင်းဝေးကြပါစေရှင်။